And you, you said that, eh? Oh, then. Okay. What on Diaro crop? Oh, then, oh, then. So, okay, I'll make game number one. Ah, so AI Esports with that 10 unicorn. Oh, yeah, that's this. Ah, totally like on it. Then you'll be only able to do you need it. I'm holding up a session. I'll give it a degree. Really, okay, okay. So I'm a retro take that to some more of a very pitch on it. I'm not getting in a fast. Ah, maybe in an angel. Ah, yeah, so maybe angel are going me again. Lumia, purely yamna. เออเนี่ยตลอดไม่เอาเลยเนี่ยตองเนี่ยฮีโร่อีสตอร์มาเลยตู้หลุดโอ้อย่างM2มาตรงก็တော့ทีกี้ไปแล้วสอดแกพูดเลยโซ่ใบแม้หลุดโลแองเจล่าปิดเลยก็တော့ตุยอยากแกเลยบ่โอเคๆเอามาโอเคพาวเวอร์ดีไปแล้วอ๋อซาวด์ก็เอฟพอดีนะฮะเนี่ยนะฮะสักสิเลียนเลยอยู่เหรอเนี่ยตรีท่าอ่ะมั้ยทีกว่าแล้วสอ 00 ไปว่ะ โอ้ไอ้หนูว่าอุ้นี่บ่แก่นนี่ลูกสอตนจี้อ่ะเข็งตู้แก่เข็งเออดาลงไม่เนี่ยงานเนี่ยตัวก็อติผิดนี่มาวะนี่ล่ะรูบี้เดียวโกลิ้งปูไล่ตาเว้ยเฮียอ่ะฮัดๆรูบี้ดีดีโกลิ้งท้าซ่อเนี่ยอ้าอ๋อปอนั้นมาตั้วพี่แล้วจิโจจี้โหลเหมียวเนาะรูบี้ดีดีอ่ะจองอ้ายอยู่ฤไปเนี่ยเนเน่ก็เสียผิดเลยเฮียไม่ได้มะซูเสียผิดเลยเสียผิดเลยอ๋อเอาแล้วมาเมย์นี่บีญีนี่บีดีเนี่ยอ๋อสปริ้นเนี่ยเปอ๋อ
So I'm a never leader on a bayari, you do so barole, your labyrinth achieving lava, no? So the family kin and maybe Nashide, normally Karina, leader gone on a goalie or sour. Yawa, oh, it's very people, what are? It's really your mind, you know, young man. So I'm a little bit of power. Oh, no, the leader gone on a tower, no? ดาเมยอมไอ้รีทีปอกไล่ดานเนเนลีเมียนหัวผิดตัวสกายเมียนเปียวออกน้ําดิครับๆๆสอดีดาเนมาတော့เนเนเปอไอ้ดาเมตุโลกขึ้นไม่ไปวะดิล่ะกรอไอ้มาดีอ่ะวอร์นี่น่ะไปไล่ดาดาเวสออะจารย์ครับยาเปลี่ยนทุบตัวไปสอเบมูนเนี่ยตุรีทีแทบปอกเลยยาดิดาเมกรีนาอิสก็တော့อุบมาตุบลูแบลีไปยินตัวซะเลยไอ้มารีเดอร์กองน่ะรีทีโอเคดีมารีทีปอกไปว่าอีเนาะยอรีปอกไปว่าสอดาเดลีเมียซะกันยาดาเดลีโอเอียนซะเลยยาเวดิคาบาไปรู้เลยสอเบมูอ่
AI မကမြင်လိုက်တယ်ကွာဒီနဲ့ကင်းနေရတဲ့မှာဥကမာ radio ဒီ maybe နဲ့ radio ပေါက်သွားပြီ yeah yeah I'm our daddy by တော့ AI မကလုံးတယ်ဒီချင်းလေးလေးပွဲငြိမ်နေတော့မင်းတော့ရနာမင်းမမလုံးမလုံးသေးမလုံးသေးဘာလဲဟိုအဲ့လောက်ကြီးဘတ်တရီကတော့မဖြစ်ဘူးလားမဟုတ်ဖြစ်တယ်ဗျာဟုတ်တယ်ဟိုတေအောင်တတ်နိုင်မဲ့လို့ disable တို့ damage တို့မလုံးလောက်သေးတဲ့အတွက်ဟုတ်တယ် hero တွေကဟုတ်ကဲ့ရဆာမထွက်လာသေးရဟုတ်တယ်ဟုတ်တယ်အွန်လိုင်းမှာလေခုန Father Feather Air Strike နဲ့ Army တော်တော်မဲ့ွားတယ်ဗျသွေးတော်ကတော့တဆင်းွားတယ်ဒါပေမဲ့ခုရှိရှိ Fast Blood များသေးဘူးဗလန့်များသေးများသေးအမ်အွန်လိုင်းမှာ Grod D Level 1တွေပဲလက် AC ပထင်းနေတာပေါ်လိုင်းမှာတော့ Melissa လိမ်းမှာမင်းဒီကလုံးဝမင်း Beat Runner လုံးဝမခွာအောင်တော့ဗလန့်ဟုတ်တယ်ဟုတ်တယ်တော့အမြဲတူရှိတော့ပဲဒါတော့ဒီ Goal Lane ကိုတတ်နိုင်ဆုံးတင်လားအောင်စပုတ်ပေးလေ Okay MR Diggy လင်းတော့ချိန်ထားတယ်အော်ရောရှော့ခိုင်းနေပြစ်လိုက်တယ် maybe တန်းရှော့သွားတယ်တဲ့အဲ့မှာဘဲမွန်စိုက်ကလုန်းနေတောက်ရှော့တွေကတ်လိုက်နေတယ်ဘေးရောအော်တကယ်လာတယ်ကျွန်တော် reverse time နေလင်းလင်းချိန်ပြလိုက်ရလားဟာရောအဲ့ရော bridge ဟို maybe ရအင်ဂျလာနေနဲ့အရင်ကြီးလည်းမာမနေဘူးပေါ့ဒီလားအာလီဂင်အဲ့ကြောင့်မလို့နေတူတယ်နော် blank support and blank ဆိုတော့ yeah yeah မမာဘူးအမလေးကလို့ရလေလာမှာရော euros ဘိုးရှိပြီးခွာပြီးတော့ grot d angel ဝင်ပူးပေးတာ rd ဖြတ်တော့တိုက်လိုက်တယ်အော်ဘယ်သူမှတိတ်မကြည့်ဘူးဒါပေမဲ့မူးတော့မူးနေပါတယ်ဟိုဘက်မှာ euros ဒါပေမဲ့ကျော် leader count နိုင်ပိုင်းနဲ့ပြန်ပြီးဘက်ဝင်နေတော့မသိဘောဘယ်သူမှ hero k နည်းနည်းလွတ်နေပြီအောင် ai ဘက်ကနည်းလေးကမစီးသွားတယ်လို့ပဲအေးကျော် army တို့တွေ့သွားပြီ army နေနေတော့ down ကနေ down shot က grot level 1တစ်ချက်ရလိုက်ပြီဆိုတော့ဒီနေနဲ့ hero k တကောင်ပြန်ယူပေးတယ်ဆိုတော့မိုက်တယ်နော်ကောင်လေးမစိုးတော့မစိုးဘူးဒီကီအဒီဘလူးပေးလိုက်တာသူမသိဟိုအားမေမသေးသေးချင်းလို့ပဲဒီကီအဒီပေးလိုက်တယ်လို့မြင်ဒါပေမဲ့ဒီကီအဒီပေးရချင်းကနည်းလေးနောက်ကျသွားတော့ဟုတ်တယ်ဟုတ်တယ်ဆိုတော့၄မိနစ်ရောက်လာပြီဗလန်ဒီလားဟီယိုကီက1 1ပဲဒါတော့ပွဲခက်အေးပုံစံမျိုးသွားတယ်လို့ပြောလို့ရတယ်ဟောဒီလားနည်းအေးတယ်အပေါ်လာမှာတော့ဒီဘက်မှာ fast tower တွေလုံးတော့ရှိတယ် Amelie နောက်မှာတော့ကျွန်တော်တိုက်ပြီးတော့ show time slow fast feather air strike ပေးတယ်ရောအဲ့မှာ shotgun နဲ့ဝင်ပြတော့အော်၃ချက်ပြစ်လိုက်တာ later နေနဲ့ရောအကောင်းနေတော့အလန်းနေကောင်းနေကောင်းနေတော့ shotgun တုံးချက်ကို drive တက်ပြတော့တာ Amelie green ကဝင်ပိုင်းနေနေထားမှာတော့ angel ဝင် b3 ရဲ့ passing အော် double game ပဲယူလိုက်တော့ Amelie is ကျွန်တော်တို့ double game ယူသွားတယ် later တော့တတ်ချင်တော့မသေးဘူးတဲ့အဲကွာကျွန်တော် Amelie တော့ sangun impact ထပ်ပြောပေးတော့ပေးသားသေးတယ် is နဲ့ lilia ဘုံနေအောင်မှာ cyclone နေနေပြီးပြန်ပေါ်သွားမယ် ruby dd နားနာနေပြီဆိုရင်တော့မှာထပ်မှန်ပြီးတော့တေဆုံးသွားရင်းနေပဲဆိုတော့ဒီမှာ ruby dd တကောင်မှာထက်ရလိုက်တယ်လို့ပြောရင်တော့ပုံမှန်လိမ့်မယ်ဆိုတော့ဟာရောမင်း bridge ဆိုတော့မိုက်တယ်နော်
အမကျူနီကောဘက်ကနေတန်သွားရယ်ဖာစာလဲရလိုက်တယ်ကိုလင်းတယောက်လဲရလိုက်တယ်အဲလေးလေးတာလောက်သွားတဲ့ပုံကြည့်လိုက်တိလိုက်အောင်လေးတော့အာရီပလေးဘယ်လိုဖြစ်လဲရီပလေးပြအောင်မပြရဘူးအေးမပြတော့ရလေးတာလောက်သွားတဲ့ပုံလာရင်တော့ဒီလိုပြစ်သွားတော့ဆောင်းမိုက်တယ်အတူကိုယ်တိုင်းလောတွေးတဲ့စမ်းနဲ့လွတ်သွားကိုတိအန်တန်တော့ရတိလိုက်ဟိုကတုံးပုံရတာတူးရှော့ကန်လှုပ်ဖြစ်တယ်လို့ပြောလို့ရတယ်နော်ဟု
ရတော့မရတယ်ဘူးအမလေးကျွန်တော်ဒီဘက်မှာလေဒီကီကတော်တော်လေးညှော်ပေးတယ်နော်ရောက်ဟုတ်တယ်အမလေးဘဲမူးလာနေပြီ retry ဘသူပေါ့မလဲနော်မလေး40ကောင်းလေ40ကော nice one ဒီနေ့နဲ့ထိန်းပေးွာတွေ့လိုက်ရော retry မပေါက်လို့ရအောင်လို့ဆိုတော့ပေါက်လို့မရအောင်လို့အမလေးဘဲမူး cyclone လိုက်လိုက်ပြီ ace ကတော့ downshot ကပ်ပြဲနော်မလင်းချိန်ပေးတာနော်မလေး ace တတ်ရှင်နေသေးပဲ feather ace strike ဘာနေလဲဘသူကလည်းတင်းမောအော်ဒါပေမဲ့ဟိုဟာဟိုဟာတကောင်းတွေ့ွားတယ်တကောင်းတွေ့ွားတယ်တကောင်းတွေ့ွားတယ်ဟုတ်ပါမှာငတ်လိုက်သွားတာငတ်လိုက်သွားတာအဲရဖာဆန်းငတ်လိုက်သွားဖြစ်လိမ့်မယ်ဟော magic wash effect နဲ့လည်းတည်သွားတာလည်းဖြစ်နိုင်ပါတယ်ဟိုမီးလောင်နဲ့ဖန်တယ်လေကစ် yes yes so လောကကွာဟို beatrix ကိုတော့ရန်ကြီးတာယောင်မထားတင်နေတူတယ်ဟုတ်တယ် beatrix လေးတော့သွားတက်စေခြင်းနဲ့ဟို building 6000ပြီးနေပြီဟုတ်တယ်နောက်ဝင်နေခြင်း4000အောင်လားမှာ ruby တည်းရရလိန်ချင်းမလိုက်တယ်ဗျာis ကတော့ပေါ်လာပြေးပိုင်းတော့မင်းနေတူတယ်ရှိုးတိုင်းဖလစ်ကသုံးပြီးတော့ပြေးသွားတယ်ကျော်ပေါ်လာမှာလေတာလေးတော့ကျော်၄កောင်လုံးဝင်လုံးမလဲ maybe tower damage ခံပြီးတော့ share ဝင်ပိုင်းတယ် group oh oh အာပြောတာတန်းရှိုးသွားတာလီသက်ကောင်တွေပဲနဲ့ပြန်ပြီးတော့သူတို့ hero key လိုချင်တာပဲ ai ဘက်ကရောတသိန်းလုံးတွင်းနေနေအဲ့မှာ kit နေနေတော့အသေးခံပြီးတော့ feather extra ချဲခဲ့ပြီးမှာသူလမ်းချဲလိုက်တာက digi home နေကdigi လမ်းချဲလိုက်တော့ hero key ရမှာနော်ရမှာရအဲ့မှာအောင်လာမှာလေ okay ruby dd လေးတော့ဒါ maybe ကောင်းသွားတာ maybe angel ဝင်ပူးပြေးသွားလို့เออบอลมาลีเดอร์กองน่ะจอร์ยูโรเช่จอร์ไรท์ไทม์เมย่องเยกระโดดปี้จินหนอเมย่องสปริ้นท์ฉิเลยย่องกระโดดมาพี่อ่ะมึงเนตาวาครีดิโหลจินว่ะทีเนี่ยยาอัมมาโรคลอนเนี่ยเหรอเลนมาเลยเอจนี่เนี่ยก็ตั้วบีต้องกันตาวาโหลจินน่ะอะมาลีนี่เนี่ยมาหลาโหลเวย่องดอเนี่ยโหลทีน่ะดอหนีโหลเวเนเนเลยโอเคตรุโหลจินโหลจินซอยมาเนี่ยโหลรีทรีเพลนบ่าวอ่ะโอเคซอยอัมมาโรคลอนเนี่ยเหรอ7นาทีมาฮิโรกิ6 7ย่อมมียูนิคอร์นมาก็ซ่อนน่ะไม้ดินเนาะย่อมไม่ซู้ซู้ตรุโกลิ้งนี่ตลอดถองเนี่ยเมียอ่ะตรุอาลีดิกี้ฉิไปได้แหละป่ะครับหุบป่ะหุบป่ะติตตาเลยอึนปีเนี่ยถุยอ่ะแล้วว่ามาซะเลยตูไถ่ซ้องเทนเนี่ยมันนี่ซอออนไลน์มาတော့ဒီဘက်မှာ Ruby DD อ่ะคุณน่ะตูเตกันนี่มาเอ็นเจล่าเล่ม่วนปูไปเลยซะตูไดมอนด์ก็ย้ายไล่ตากองเนี่ยอ้าเมียไดมอนด์เนเนเล่ก็ย้ายไล่ตาแล้วเนี่ยစင်ဒီဝါရီလိုမြင်တယ်ဟုတ်တယ်ဟုတ်တယ်အော်ဒိုင်မွန်ကနည်းနည်းလေးတော့နေဝါမယ်နေရီဟျူကင်းနဲ့ကောင်တီးတာအော်လည်းမလို့ maybe ဘိတ်နာလားမသိရောစနိုက်ပါနဲ့လမ်းတို့ဒါမှမသိတော့တိတယ်ဟောဒီလား တတနေသားမှာတော့လူကမစုံတော့ဘူးဗျအဲဟိုမှာကောင်းတစ်ကောင်နေပဲရှိတော့ဒီနေ့တော့ဝင်တော့မလို့တော့ဘောနော်လေးကောင်ညာလေးလောက်တော့မလို့တော့မလို့အဲ့နည်းအဲ့နည်းများရတယ်အဲ့တခုရှိတာ Ace Blue ပဲစားနေတာတိသွားပြီဟုတ်တယ် so I'm a feather is right ကျေတော့ကျေတာနေ normally ruby dd okay ကျော် later go away နေမှာသုံးနေရ ruby dd နည်းနည်းကတ်ပြီးတော့တွန်းညင်လို့နေတွေ့နေရန်နဲ့လေဟုတ်တယ်ဟုတ်တယ်so ဒါမဲ့ရအောင်မရလဲကွာဒီလား so ပေါ်လာမှာတော့ grow အနေနဲ့လည်းလည်းပြန်ဆင်းလာတယ်အောင်လာမဲ့ ruby dd က ac ပဲ maybe နဲ့ငြိမ်နေတော့ show time ai အကြောင်းမဲ့ euros အောင်လဲလာနေပြီဗျနောက်မှလည်းကျွန်တော် digi link ချိန်တိုင်းမှာ ban မို့ leader counter တစ်ခါလေးပဲတန်းထောင်းပြီးတော့နောက်မှ cyclone down shot နဲ့နောက်မှလည်းတိုင်းကြာနေနဲ့ပြန်ပြီးပေးတိုင်းနေထောင်းမှာတော့တန်းပြီးတော့ပြောက်သွားပြီ ruby dd မရှိတော့နောက်မှ maybe ဒီကောင်မ impact အောင်မှာတော့ထပ်မှန်ပြီးတော့တေဆုံးသွားနေမှာ hero king နှစ်ကောင် ai esports ကနေကြာသွားတာမေးကျွန်တော် blank ရေးအဲ့လေ313သူတို့ damage ကလည်းတိတာဖတ်လာပြီ။ Yeah ဟောဘဲမွားရလီဒန်ကတော့အရင်ထောင်းပြီးတော့မှဝင်လှဲ့တာတော့ဒီလားရော။ဆောင်းရနာနေတာပဲအဲ့ကြီးက။ဟိုသူအဲ့လိုမျိုး K တစ်ခေါင်နဲ့ရချင်တာတက်ဆိုင် damage မင်းကပေးချင်တာ။ဟုတ်တယ်။ MRO is now MRO ကျွန်တော် army ပြန်ပြီးတော့မင်းနေ strike ကြောင်းမလီဒန်ကတော့ abyss strike ကျွန်တော်လုံးဝ right time ပဲ။လုံးဝဒါရော true damage နှစ်ကွက်လို့ပြောလို့ရတယ်နော်ဒီကျွန်တော် abyss strike နဲ့ဒီကျွန်တော်တို့ဟာနေ euro ရဲ့ leader counter နဲ့ true damage ဒီကြီးပဲ abyss strike abyss strike လို့တက်မှာ ace ကနည်းနည်းစပစ်ပေးလိုက်တာနောက်ကဘက်ကတွေရောက်လာမြန်သွားတော့အေးတီသွားတော်တော်မြန်နေတော့တိလိုက်ရင် team unit ကို chemistry နည်းနည်းလေးမိနေတာမိုက်တယ်ရောဒီလား chemistry ဟုတ်တယ်သူတို့တသိန်းလုံးလှောက်ရှားနေတာတွေ့ရတယ်ခင်ဗျဟုတ်တယ်သူတို့တွားရင်တသိန်းလုံးတသိန်းလုံးကလှုပ်လှုပ်ရှားရှားလေးပဲစော့နေရလို့ပြောလို့ရတယ်နော်အော်ဆောင်းကင်းကတော့ air fan နဲ့ kit အော်တော်တော်မဲ့နေပြီနောက်တစ်ချက်အော်ချမ်းမှန်တီဆုံးသွားပြန်ပြီဗျကျော်ကိနေနဲ့ဒီဘွဲမှာရောမတရောက်သေးလားကစ်က3ကလုံးဝ3ကတည်တာလုံးဝနေလို့မရအောင်ဖြစ်နေတာဗလန့်ဟာကစ်ကအဲ့လို25ဖြစ်ဖြစ်ဖလစ်ကဖြစ်ဖြစ်ဆော့တင်တယ်လို့ထင်တာပဲလုံးဝကျော်မထင်တော့ဘူးရောဆော့နာကျင်နေတာပဲတကြီးရပါရဲ့နဲ့ဆိုအော်အောက်မှာအောင်လဲမှာလေသွားအောင်လဲမှာတော့မဆိုးဘူးရူဘီဒီနေနဲ့မေဘီနဲ့နှစ်ကောင်ပေါင်းပေါင်းပြီးတက်နေရလေရောလှုပ်ဖြစ်တယ်ရောဟင်လှုပ်ဖြစ်တယ်လှုပ်ဖြစ်တယ်သူကကိတကောင်ရတာတေးရတယ်ဟုတ်ပါဟုတ်ပါပြန်သွားပြီပဲသူတို့ဘက်ကတ်တွေရောက်လာမယ်တိသွားတာအော်အောင်လားမှာတော့ second tower လုံးကျန်သေးတယ်ဗလန့် AI ဘက်မှာ low battle လေးရှိသေးတော့ဒါ AC စီတော့ဖြစ်ပြီးတော့ကျွန်တော်နေပါပါ low battle လေးတစ်ချက်တော့ကျွန်တော်ကြည့်ရမှာဗလန့်ကြည့်ရမယ်ဟုတ်ပါတယ်
So about our Dolio 20, the T, Grow, Level 1, Lemala, Showtime, Mayor May, Wine, and Emma Longa, the Twitter, which I'm a diamond winner, and I'm a fan of Ezra and Hobbin, and Strife Felica, Hoba, 2 mile, Gito, I'm a beat to pass in there, Fasa, Dance Owen, and Lola, Blue, Yaw, oh, nice one. Is Mayo, you want him, and I'm sharing the time by the Is, Mayo, Diggy, Linche, Big, ah, Double Key, so Bam would lead that go on the armor, Triple Gia, no, Double Gia, or Beat Yaw. So, now what, ดาเมกะไม่หลอกတော့ဗျအော်ရောရောတော့ရလိုက်တယ်ဒီကောင်ရောအားမင်းနောက်ထဲပြေးကြည့်တာနော်ဒီလားရောအဆုံးရမိုက်တယ်ဒီကအဒီနဲ့လုံးဝကျွန်တော်မိုက်ကဒီမနောက်အစ်ကလည်းဒီဒီဂီလင်းချိန်တာခံလိုက်ရတယ်ဟိုဒီလားဆိုတော့အတဲကဒီဂီအဒီတောင်းပေးတင်တယ်လို့တော့မြင်နေတာဒီဂီအဒီတောင်းဟိုတိုင်းကြာနေရောဟုတ်တယ်တိုင်းကြာနေရောနဲ့တောင်းပေးတင်တယ်ဘာလို့အဲ့ကောင်နေကျွန်တော်ဒီဘက်ကနေပါပါဝင်ပြီး
Sabrina ပြန်ပြီးတော့ပဲ battle ပတ်သွားတယ်။ဆိုတော့လည်းကိုလိုရဲ့နောက်မှလည်းဒီအင်းနဲ့ဘဲမွန်းတောက်ဆောက်တက်ပါလိုက်လို့ lead တဲ့ကောင်းနဲ့ထပ်ထောင်းလိုက်မယ်လေ။ movement speed ကတော်တော်လေးတွက်နေတော့ကတော့ဖမ်းဖို့ခက်ပါတယ်။ဟုတ်။အော်လမ်းမှာတော့ဘာလို့လဲမရ။ဟမ်။ဒီကြီးချိန်တာတော့ဘာလို့လဲဆိုလို့ crow က1 lay honor ကတ်သွားရင်ချိန်လည်းမရတော့။ဟုတ်လဲဟုတ်တယ်။ဆိုတော့အားကြတော့နည်းနည်းလေးအဲ့တကူကကောင်းတယ်။မင်းပုံမှန်အမင်းမင်းအဲ့ ace လို့ဘာလို့ဝင်လုံးလဲ။အခုနောက်နေရာမှာဆိုတေလောက်လေဒီလား။ဒီကြီးလေး။ဒီကြီးလေးချိန်တာ ace ကဖြတ်ပြေးလို့မရ။share room เนี่ยก็ยอมแล้วไม่รู้ so ไอ้นั่นเองที่ฉันจี้ยอมแล้วทําไมไอเทมนี้ไปตั๋วได้ดีก็องค์ษาก็รูบีดีดีอ่ะทําไมไอเทม3ครับโอเคดีก็ BOD ถูกป่ะBOD ก็ best try ပဲทําไมก็ถอดได้ตีตาถอดได้ဟုတ်တယ်ဆန်နမနစ်ပွဲ10နမနစ်ကိုရောက်လာပြီကွာဒီလားဟီရိုကြီး14កောင်8កောင်အွန်လိုင်းမှာဘဲမွန်းစိုက်ကလုံးလေးနည်းနည်းလေးလိုက်လက်နဲ့ပြခရီးပဲရှင်းနေတာပါဆိုတော့ဟိုးလေအစ်ကရောအရင် vision ပေါ်ပြီးဖို့အဲ့ရဆန်ကုန်းလုံး impact ကြီးပဲတိတော့တိရင်တော့ရောက်တယ်လား unicorn map ကလည်းဆိုတော့ failure is right တိထားမှာအဲ့မလို့ဟိုးပါမဝင်လုံးနေပြီအာမင် normal strike okay far sound လင်းချိန်ထားတာအတန်းရှော့သွားပြီလီတကောင်တိုင်းမှာထပ်ထောင်းနိုင်တယ်ဘယ်တော့မှ ruby dd ပြန်ပြီးတော့နောက် die roll go win နဲ့တွန်းထောင်းနိုင်မယ် ruby dd damage တွေကဝင်နေတာကွာဒီလားလူတော့ဝင်လို့မရဘူးဒါပေမဲ့ damage ကဝင်နေအဲ့ထဲကိုလေဟိုဘက်ငါးကောင်စူးချနေတဲ့အနေထားမှာဟုတ်တယ်ဒီကလည်းနဲ split နေရလဲပါတယ်ဒီကဒီကပေါ်လမ်းမှာ grow ကလိန်းနေနေလေးရှင်းပေးနေအဲ့မှာအလဲလမ်းမှာပါနောက်တဲ့ is တကောင်ထပ်မိသွားမလားလုံးတော့မလုံးဘူးပြ dance shop play နေမှာပြေးသွားသေးတယ် angela နဲ့ဝင်ပူးလို့ရနေနေတော့တခုမှတော့ close ပွဲစဉ်16မိနစ်မှာ16ကောင်8ကောင်ဆိုတော့ later ဆိုတော့သူရဲ့ video physically တခြားကြည့်ရမယ်နော်မလေးဒီပေါ်လမ်းနေရောပြန်ဆင်းလာနေတော့ခုမှတော့ mega tower တွေ set try တော့မနေတွေ့ရော unicorn map က try တော့မှ try တော့မှဆိုတော့တစ်ဖက်မှာနောက်ကနေရောဖင်ဝင်လိုက်တော့မယ် ace ကကျွန်တော်တို့တစ်ဖက်မှာလည်း3កောင်စုစုဒီဝီလေးပဲနောက်မလေးဒီကီပြန်ပြီးတော့ခီပြီးလို့ရနေမှာ go rd ကြောင်းမှာ dash show သွားပြီဆိုတော့ b3 မရှိတော့ဘူးလေးတဲ့ကောင်းတာဘာညာပြန်ပြီးတော့ ban နေနေတော့မှာနောက်ထပ် flick ကခုံပြေးသွားသေးအားမင်းပြန်ဝင်လဲ strike ကျွန်တော်ပေါ့တော့ပေါ့မယ်နည်းလေးလွယ်သွားတယ်အဲ့လင်းချိန်ထားပြန်ပြီဒီကီရဲ့လင်းချိန်တာကြီးကလုံးဝ ace drop ကကန်စာအိပ်ဖြစ်နေတာဟုတ်ရမလားလွတ်နေပြီဒီလားအမှန်ဆိုလွတ်နေပြီလွတ်နေရလွတ်နေတာမဟုတ်ကွာလုံးအဲ့ဒီကြီးရဲ့လင်းချိန်တိုင်းရမယ်လုံးဝကွာအဲ့ကမီနာတို့ကတကယ်နိုင်မဲပဲဗလန်တော့ပါပြေးရပြီပေါ့ is they war တော့ဟုတ်တယ် is they war retreat လောက်ဝင်ပြီးလူပေါ့မယ်ကွာမရှိတော့ကွာဒါပေမဲ့ grow rd လေးပါလေးနဲ့ရှိသေးလေဒီရှိသေးရှိသေးဒါပေမဲ့ any တော့များတယ်ဒီဘယ် yon ဖြည့်ရှင်းပါလားဆိုပါမလားဆန်ကွန်းလုံး in fan ruby dd ကျွန်တော်ဘာတော့နားနေပြီ in fan နောက်တစ်ချက်တော့ဝင်လာမယ်ဆိုတော့ log ကိုတော့ ban move ရအောင် uy နဲ့ grow ကထပ်မှသေဆုံးသွားတာဗျာဆိုပါမလားကိုလိုရဲ့ father ကင်းနေတဲ့ပြေးတော့ပြေးနေရပြီပါမာစားမယ်ပြန်ချလာမလား no ကျွန်တော်နည်းနည်းလေးတော့ဝေးသွားပြီဟိုဘက်မှာမေးပြတော့တေးပြီးနေတူတယ်ah no nice nice one အားလေလာနော်အားလေလာသူဟာလေးနဲ့ဝင်ဘူးပါတယ်မဆိုဒီကတော်တော်လေးကိုကန်ဆာပေးနေတာဒီတပွဲလုံးဟုတ်ပါဆိုတော့လောအနေနဲ့လဲလာလာနေပြီဗလန့်အပေါ်လန်းနဲ့အောက်လန်းမှာလေသူတို့ split push ပုံစံမျိုးနဲ့လှုပ်ချင်တာဒါပေမဲ့အပေါ်လန်းမှာတော့ is ကလိန်သွားရှင်းမြင်တယ်ဒါပေမဲ့ diamond ရေနောက်ကနေကတ်ပါလာရင်အပေါ်လန်းကိုကြည့်ကြည့်ဗလန့်အေးအပေါ်လန်းမှာဘယ်လိုကြီးလဲတုံးကောင်ကြီး video ကိုပဲလော်ရှင်းခိုင်းတာလားအေးအဲ့မှာအင်းပြန်ဝင်ပေးမှလာရအောင် is ကိုပဲဝင်လှုပ်တော့မှာ is ကိုလင်းချိတ်ပလိုက်ပြီကွာအဲ့မှာ is ဝိုင်းပြီးတော့ပဲစောင်းရှောက်ခံနိုင်မယ်လီလီယာဘုံးနဲ့ beat defense အောင်မတန်းရှော့ဝိုင်းနေပဲကျွန်တော် high ground defense မှာတော့ is မရှိတော့ဘူးလောအနေနဲ့ကတော့လဲလာမှာတော့ပြီးတော့ပြီးသွားပြီမယ် hero ကြီးတကောင်ပေးလိုက်အနေထားမှာတကယ်တမ်းအဲ is တွေွားတာကတော့ဒါလော့ဖြည့်ရှင်းမှုတော့ဒါပေမဲ့ mega တော့ပေးလိုက်တယ်ဗလန့်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါတော့ပြလိုက်ရသူလော့ဒီအိုင်းထားပြီးတော့ဟီးရိုးပဲယူမယ်ဆိုပြီးတော့ဟီးရိုးဟုတ်တယ်ဝင်ထား Okay အမရိုဒီကီရောဖလင်ဂိုင်းနဲ့မလင်းဝင်ချက်တာဒါပေမဲ့သူတို့တေရိုက်သွားတာအေးဟျောင်းကြီးအေးဟုတ်တယ်ခရီးသေးပင်ပြန်ကြည့်အောင်လားလေခရီးကိုဘလက်အแทပင်းဝင်လိုက်တာလားဟုတ်တယ်ဟုတ်တယ်တော့ဒီခရီးတော့ကိုအแทပင်းဝင်လိုက်တာသီလား